ဒီနေ့နိုင်သားရနဲ့ချင်းမြေတန်ကိုပို့မယ်ငတလာဦးကျော်ဒါလေးက8000ဘူးပါနိုင်သားနဲ့ချင်းမြေတန်ကိုငတလာဦးကျော်8000ဘူးဒါလေးရှန်ကုန်ဒဂုံစိတ်ကန်ပို့မယ်ငရက်ဦးကျော်2000ဘူးပါငရက်ဦးကျော်ဒဂုံစိတ်ကန်လာမသိမိတ်ပါပြီးရင်ဒါကဟိုဟာပို့ပါစကမှုနဲ့ပြည်တွင်းကိုပို့ရမယ်ငရက်ချောက်ဖို့2000ဘူးပါစင်ကာပူနဲ့ပြည်တွင်းကိုပို့ရမယ်ငရဲချောက်ဖုတ်2000ဘူးပါပြီးရင်ဒီမှာကအပြဲချောက်ဖုတ်မှတ်ပြီးတော့ဒါ1000ဘူးပါအပြဲချောက်ဖုတ်1000ဘူးပြီးရင်ဒါကစကိုင်းကိုပို့ရမယ်ပစုံလုံးကျော်ဒါက6000ဘူးပါစကိုင်းကိုပို့ရမယ်ပစုံလုံးကျော်6000ဒါကရန်ကုန်မြောက်ကလောက်မြောက်ကလောက်ပို့ရမယ်ငတလောက်ကျော်3000ဘူးပါပြီးရင်ဒါကစကိုင်းကိုပို့ရမယ်ပစုံချင်းတပိတ်တာနှစ်သားဘူးပါစကိုင်းကိုပို့ရမယ်ပစွန်ချင်းတပိတ်တာနှစ်သားဘူးပါနှင်းရင်ဒါကစာလုံးနဲ့စင်ကာပူရဲ့ကြောက်စဲရမလားရှယ်နေစီးရီရှယ်လာနေစင်ကာပူရဲ့ကြောက်စဲရနောက်ဘယ်မျိုးတွေလဲပို့ရမယ်ကမွန်ချင်းရွယ်ပစွန်အဆက်ကျော်8သားဘူးပါစင်ကာပူနဲ့ကြောက်စဲရမှတ်မိတယ်ဂျန်နဲ့မျိုးတွေမလားကမွန်ချင်းရွယ်ပစွန်အဆက်ကျော်8000ဘူးပါစီရီစီရီစာလန်းနေပြီးရင်ဒါလေးမျက်နှာလေးမျက်နှာကိုပို့ရမယ်ပစွန်ကြောက်ကောင်ကြီးရဲ့ထုတ်ကလေးတစ်ထုပ်ကို1000ပါဆက်သားတော့ပစွန်ကြောက်တော့ကောင်ကြီးအဲ့ဒါလေးမျက်နှာပို့ရမယ်10တော့အားလုံးပေါင်း10တော့နောက်တစ်ထုပ်ပါသေးတယ်11ထုပ်ကျွန်တော်ရဲ့အစိမ့်နေ